အထောက်ပါလာရှိရနေအစောပိုင်းကဂျပန်နိုင်ငံတောင်ပိုင်းရှိမောင်အောင်စုမိရောက်ပောက်ကွေရာဒေဒူရဲမှာပြရဲလက်ဆင်သွားပါတယ်ကဘာပေါ်မှာမိရောက်လှူရှာမှုအများဆုံးနိုင်ငံတွေကတခုဖြစ်တဲ့ဂျပန်နိုင်ငံမှာနောက်ဆုံးမိရောက်ပောက်ကွေမှုဖြစ်ပါတယ်ဂျပန်မိုးလေဝသအေဂျင်စီကဒေသစံတော်ချိန်နဲ့တနင်္ဂနွေ ဒါမဲ့နိုင်အနေနဲ့အတွင်းမှာမိသားရဲ့အရှိမြောက်ပိုင်း19မိုင်အတွင်းမိသားပြရဲထုတ်တော့စာချဆင်းနိုင်ပြီကီလိုမီတာ250အဝေးထိမိသားပြရဲ့အသေးအသေးချဆင်းနိုင်မှုရှိရလို့မိုးလေဝသပညာရှင်တွေကကြိုတင်ခန့်မှန်းထားကြောင်းအနေနဲ့ကြေညာသိရပါတယ်ကျွန်မခိုင်ဆန္ဒကြောပါ